ကျေးဇူးတော်ရှင်အေကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်16ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူသောခန္ဓာရေ၌ရှိကောင်းသည့်တရားနှင့်မရှိကောင်းသည့်တရားတော်တရားနာကြတယ်ဆိုတဲ့ဆရာကပါပါလိမ့်မယ်လို့မေးလို့ရှိရင်ခန္ဓာရမှာရှိကောင်းတဲ့တရားနဲ့မရှိကောင်းတဲ့တရားသိဖို့တရားနာကြတယ်လို့မှတ်ရမယ်နော်တရားနာတဲ့ဒကာရမတွေတဲ့ဘယ်နည်းကြောင့်တရားနာကြပါလိမ့်မယ်လို့မေးထုတ်လို့ရှိရင်ခန္ဓာရမှာရှိကောင်းတဲ့တရားခန္ဓာထဲမှာမရှိကောင်းတဲ့တရားမှန်ပါပါဒီနှစ်ခုကိုသိဖို့တရားနာကြပါမှန်ပါပါခန္ဓာထဲရှိကောင်းတဲ့တရားခန္ဓာထဲမရှိကောင်းတဲ့တရားမှန်ပါပါခန္ဓာထဲရှိကောင်းတဲ့တရားကအဘဒရဒကိုက်ကျေတို့ကမှတ်ပါတမာဓိဋ္ဌိရှိကောင်းမှန်ပါပါခန္ဓာထဲမရှိကောင်းတဲ့တရားကမိစ္ဆာဓိဋ္ဌိမရှိကောင်းမှန်ပါပါခန္ဓာထဲရှိကောင်းတာကခန္ဓာရဲ့မရှိကောင်းတာကဘောဒကကျဒီနှစ်ခုကသိရေးကြည့်ပါဘုရားဒီနှစ်ခုကဒကာဓမ္မတွေနေ့ရှင်းရှင်းလင်းလင်းပြောရမယ်တရားနာကြတယ်ဆိုတော့ခန္ဓာကောင်းခန္ဓာရဲ့မရှိကောင်းတဲ့တရားနဲ့မရှိကောင်းတဲ့တရားရွေးချယ်ပြီးကာလရှိကောင်းတဲ့တရားကိုများများရှိအောင်မရှိကောင်းတဲ့တရားကိုပယ်နိုင်ရအောင်မှန်ပါပါဗျာဒါရေးကြည့်ပါလေဆိုတော့သေးသေးချာချာမှတ်ကြနော်မှန်ပါဗျာဒါရင်ပြောကြပါစို့တဲ့ဒီတရားဓမ္မတွေသံဃာကြီးရှိပြီးကာလဒီပရိစ္ဆေဓမ္မဘဝိုင်းကြီးတိုင်းဝလိုက်နာလိုက်သေးလိုက်ထားပြီးဒီကာလနေတာမရှိကောင်းတဲ့တရားရှိနေလို့မှန်ပါဗျာရှိကောင်းတဲ့တရားရှိမယ်ဆိုလို့ရှိရင်လေဟိုလိုက်သေးလိုက်နားလိုက်ဆိုတဲ့ခန္ဓာဇရက်စဲပြီးကာလအိုသေးသိမ့်ပါပြီမှန်ပါဗျာဒါဖြင့်ဒကာကျော်တို့သံဃာရှိတာဘယ်နဲ့ကြောင်းပါလဲမလို့မေးလို့ရှိရင်တရားကမနာခဲ့ရတော့ခန္ဓာရဲ့ရှိကောင်းတဲ့တရားကိုလည်းမသိမသိပါဘူးဗျာမရှိကောင်းတဲ့တရားမရှိပါဘူးဗျာအဲ့ဒီမသိမှုတွေထနေလို့ဒီကဲတဲ့ချုပ်သွေးတွေဖြစ်ပြီးဒီကရကသံဃာထဲမှာဘဝင်္ဂဘေးတိဝေးတွေနဲ့ပေါ်လုတ်ပြီးနေရတယ်ဆိုတာဖြင့်ရင်းမိကြပါဘူးမှန်ပါဘူးဗျာတောင်းပြီဒါဖြင့်ခွင်းရတဲ့ဓမ္မတွေရှိကောင်းတဲ့တရားဆိုတာဒီသမာဓိရှိမရှိကောင်းတဲ့တရားကအရေးကြီးဆုံးချက်ကမှတ်ပါဘူးအနာဂတ်ရှိကောင်းတဲ့တရားကမရှိကောင်းတဲ့တရားကဩမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာပတ္တိတိမိစ္ဆာဒိဋ္ဌိဆိုတော့ဒကာဓမ္မတို့အနာဂတ်မှာရှိတာကရှင်းမှုပြမှုအိဋ္ဌဒုက္ခအနတ္တတွေရှိပါတယ်နော်ခန္ဓာငါးခုရှိနေတာကသဗ္ဗေသင်္ခါရအိဋ္ဌအိဋ္ဌဝတ္တသင်္ခါရအိဋ္ဌနဲ့သင်္ခါရပဲရှိပါပါဒီသဗ္ဗေသင်္ခါရအိဋ္ဌသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တဆိုတာဓာရီပဲရှိပါပါအတူချုံးလိုက်တဲ့ခါကျတော့ခန္ဓာကိုယ်ရဲ့ဖြစ်မှုပြမှုပဲရှိပါပါပြဲလိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဓာရီပဲရှိပါပါပါအဲ့ဒါရှိတာကိုတဲ့မိစ္ဆာဓိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့ပြမှုပြမှုအင်းယောက်ျားပဲမိန်းမပဲငါပဲသူပဲလို့မရှိကောင်းတဲ့တရားရှိနေလို့ရှိရင်ပြမှုပြမှုတရားကငါသူပဲယောက်ျားမိန်းမလို့မှန်ပါဗျာပြမှုပြမှုခန္ဓာကြီးကိုဘာလို့ပါလဲမှန်ပါဗျာအဲ့ဒါကမကြံစံပါတရားတော်လုံးမရှိကောင်းတဲ့တရားရှိနေလို့မရှိကောင်းတဲ့တရားဆိုရပါပါလိမ့်အဲမိစ္ဆာဒိဋ္ဌိဆိုတာတဲ့ဟောက်ပြန်ပြီးသိနေတဲ့ရှိဟောက်ပြန်ပြီးသိနေတဲ့တရားရှိနေလို့
သဘောပါကြခန္ဓာရတကယ်ရှိတာကဘုရားရှင်ကုရမေကြီးကမဟောလေအနိစ္စဒုက္ခအနတ္တပဲရှိတာဟောပြန်တော့လေအနိစ္စဒုက္ခအနတ္တပဲရှိတယ်လို့ဟောတာပဲတကယ်ဓမ္မတွေကနာမမရှိကောင်းတဲ့တရားကရှိပြီးနေပြီဆိုမှဖြင့်ဒီအနိစ္စဒုက္ခအနတ္တတွေကိုပင်နေငါပဲသူပဲယောက်ျားပဲမိန်းမပဲလို့လုံးနေကြပါဘုရားဘယ်တရားပါလိမ့်မယ်ဟုတ်ကဲ့ခါကြည့်တော့မရှိကောင်းတဲ့တရားရှိနေလို့ရှိနေပါဘုရားသဘောပါဘုရားဘာရှိနေပါလဲမရှိကောင်းတဲ့တရားရှိနေပါဘုရားအဲ့ဒါတရားမငါရလို့ရှိရင်မရှိကောင်းတဲ့တရားအမြဲရှိတယ်ရှိပါဘုရားမရှိကောင်းတဲ့တရားမရှိပါဘုရားအမြဲရှိတယ်ဘုန်းကြီးတရားဓမ္မတွေမှတ်ထားကြပါဘာ။တရားရင်နာရမှာ။ဩရှိကောင်းတဲ့တရားရှိလား။မှန်ပါဗျာ။ဒါဖြင့်တရားကမနာရတဲ့ပုဂ္ဂိုလ်များမှာဖြင့်မရှိကောင်းတဲ့တရားရှိနေမှာပဲ။မှန်ပါဗျာ။မရှိကောင်းတဲ့တရားရှိနေပြီဆိုမှဖြင့်မရှိကောင်းတဲ့တရားကမိစ္ဆာဒိဋ္ဌိ။မှန်ပါဗျာ။မိစ္ဆာဒိဋ္ဌိဆိုတော့သူ့ဘောကလိုက်တာ။မှန်ပါဗျာ။ဒိဋ္ဌုပါဒံလိုက်ရတယ်မှန်ပါဗျာဒိဋ္ဌိဒိဋ္ဌုပါဒံမှန်ပါဗျာဒိဋ္ဌုပါဒံဒီကဒိဋ္ဌိအုပ်ချုပ်တဲ့ကံလိုက်မှန်ပါဗျာကံလိုက်ရလို့ရှင်ကမ္မဘောပစ္စယဇာတိမှန်ပါဗျာဒုက္ခသစ္စာလိုက်မှန်ပါဗျာမလိုက်ဘူးလားမှန်ပါဗျာအဲ့ဒါစဉ်းစားကြတဲ့ဓမ္မတို့တရားမှန်တာတော့မရှိကောင်းတဲ့တရားရှိမှန်ပါဗျာပါပါလေရှိကောင်းတဲ့တရားရှိနေတယ်လို့ဘုန်းကြီးတရားဓမ္မတွေမှတ်လိုက်တော့မှာဩတရားမှန်တာတဲ့ပဋိဟာတဲဆိုးပါမှန်ပါဗျာတရားမှန်တဲ့ပဋိဟာအမှန်တန်ဆိုးတယ်ဆိုတာမှတ်ပါနော်မှန်ပါဗျာဒါကလည်းဒီညာစကားပြောခွင့်ဂျုံတို့တရားဟောခွင့်ဂျုံတို့တရားဓမ္မတွေသတိပေးရအောင်မှန်ပါဗျာဒီခန္ဓာတို့အာယတနတို့ဓာတ်တို့သစ္စာကိုစိုက်တဲ့တရားနာရမှဒါလည်းတရားနာရမှဒီဒီဒိဋ္ဌိကပြုတ်မှာမှန်ပါဗျာခေါင်းကဒါနာတရားသီလတရားလောက်တဲ့ဆိုတော့လေဒိဋ္ဌိကမပြုတ်ဘူးတကယ်မှန်ပါဗျာငါလုံးငါရတာပဲမှန်ပါဗျာငါချောပြီးငါအသက်ရှိတာပေါ့မှန်ပါဗျာရောခဲ့နေပြီကောတရားဓမ္မတို့ဒါနာသီလတွေနဲ့ဆိုတော့လေဒီတရားနဲ့နာထားပြန်တော့လေတက္ကရာဒိဋ္ဌိဆိုတော့မရှိကောင်းတဲ့တရားကဝင်ရှိနေပါဗျာ။သဘောပါကြ။ပါဗျာ။မရှိကောင်းတဲ့တရားကဝင်ရှိပါဗျာ။အဲကြောင့်တရားရဲ့မဲ့လေခန္ဓာအာရဏဓာတ်နဲ့စက်တဲ့သုံးညတာတရားနာရမှတရားဓမ္မတို့လမ်းမှန်တော့တယ်ဆိုတာဥပအောင်သိချမှတ်ပါဗျာ။ဘယ်တရားနာရမှာပါ့။ပါဗျာ။သုံးညတာတရားနာရမှာမှန်ပါဗျာသုံးညတာတရားဆိုတာကလည်းခင်ဗျားတို့စမ်းမိတယ်လို့ပြောရတယ်မဟုတ်ပါဘူးမှန်ပါဘူးဒီဘက်ခန္ဓာတွေ့တယ်ဆိုတော့ပုဂ္ဂိုလ်တ attva ပါသေးမှန်ပါဗျာအဲ့ဒါပုဂ္ဂိုလ်တ attva မှစိတ်သုံးသောကြောင့်သုံးညတာမှန်ပါဗျာဝေဒနာဟောနေတယ်ဆိုရင်ပုဂ္ဂိုလ်တ attva ပါသေးမှန်ပါဗျာအဲဒါဖြင့်ခန္ဓာဟောနေသုံးညတာမှန်ပါဗျာအာရဏဟောနေသုံးညတာဓာတ်တွေဟောနေသစ္စာတွေဟောနေအိဋ္ဌာသမုပ္ပါဒ်တွေဟောနေအဲ့ဒီတရားမျိုးနာရမှလဲဒကာကျွဲရဒိဋ္ဌိကပြုတ်ဘုရားကံတရားဒီလားတရားလောက်နဲ့ဥပအောင်မပြုတ်ဘူးနော်ကဲဓမ္မဒကာဓမ္မတွေစဉ်းစားကြည့်ဒါနှကိုယူထားတဲ့ကိုယ်ဤပဲကဲခတ်ကြည့်လိုက်ပေါ်ပါလေဒေရဒနာပြုအောင်မယ်ဓမ္မနာဘုရားကိုယ်ပေါ်များမှန်ပါဘူးဟောကိုပြုတ်ကြမှန်ပါဘူးကိုဆိုတော့ငါတော့မှန်ပါဘူးပြုတ်ကြမှန်ပါဘူးဘာဖြစ်လို့မပြုတ်ပါလဲမလို့ဆိုတော့သုံးจิตတတရားမဟုတ်ဘူးမှန်ပါဘူးဘုရားအောင်ပေးချမှတ်မှန်ပါဘူးဘာတရားသုံးจิตတတရားမဟုတ်ဘူးသုံးจิตတတရားမဟုတ်ဘူးမှန်ပါဘူးအဲဒီလားဆောက်ကြည့်ပါလားတဲ့တရားကျွဲတဲ့တိုက်တွန်းလို့ရောကိုယ့်ဟာကိုယ်ဆောက်တယ်မကိုယ်ဆောက်တယ်ကိုယ်သက်ရှိတာပဲအင်းဒိဋ္ဌိပဲပြန်ပေါ်တယ်ပါပါပါ။ဒါဘယ်တရားမနာရလို့ပါ။အဲမှတ်ထားကြ။ပါပါပါ။ခ
ခန္ဓာအာရဏဓာတ်သစ္စာပရိစ္ဆာသမုပ္ပါဒ်တရားကိုမှမနာရလို့ရှိရင်ဒိဋ္ဌိကပြုတ်ကိုမပြုတ်မနာပါဘူးဒိဋ္ဌိကပြုတ်ကိုမပြုတ်လို့ရှိရင်ဖြင့်ဘုန်းကြီးတရားဓမ္မတွေအပေလေးပါးကလောကုံမလုပ်ဘူးလို့မနာပါဘူးဒိဋ္ဌိမပြုတ်ရင်ပြုတ်ပါဘူးအပေလေးပါးကလောကုံမလုပ်ဘူးလို့သေချာမှတ်ပါမနာပါဘူးဒါနဲ့တရားပင်မဲ့တခါကျေဘယ်တရားကြီးကြည့်ပါလိမ့်ဒါကဒကာဓမ္မတို့သုံးညတာတရားကြီးကြည့်တယ်ဆိုတော့သိသိချာချာမှတ်ကြတယ်သုံးညတာဆိုတာဘာပါလဲမလုံးမဲတော့ငံငေါ့စာမဟုတ်ဘူးမဟုတ်တဲ့တရားကိုနားရမှာသဘောကျငံငေါ့စာစိတ်ဆုံးတဲ့တရားနားရမှာသုံးညတာဆိုင်ကဲဒါဖြင့်ပြန်ပြောပါမယ်ဒကာဓမ္မကယုတ်တရားဟောတော့ကိုဒီခန္ဓာကိုယ်ထဲမှာယုတ်တရားပဲရှိတယ်လို့ဟောလိုက်လို့ရှင်ဒါဘာတရားခေါ်ကြခန္ဓာကိုယ်ထဲမှာဝေဒနာပဲရှိတယ်လို့ဟောလိုက်တယ်အဲခန္ဓာနဲ့ခန္ဓာကိုယ်ဟောရင်သုံးညတာအာရဏတွေဟောရင်ဓာတ်တွေဟောရင်သစ္စာတွေဟောရင်ငါငေါ့စာလို့ဆိုနေရပရိစ္ဆေသမုပ္ပါဒ်တရားလဲသိရပါဘူးဗျာဒါသိသိချာချာမှတ်ပါတကယ်ကျွေးရမှန်ပါဗျာသုံးညတာတရားနာရမှဒိဋ္ဌိပြုတ်မှန်ပါဗျာပြောကြစမ်းပါဦးပါသိရပါဘူးဗျာဩော်ဒါဖြင့်ဒါရီမနာရသေးတဲ့ပုဂ္ဂိုလ်တွေဖြင့်အပေကြစေတတ်တဲ့ဒိဋ္ဌိမပြုတ်ပါဘူးမှန်ပါဗျာမပြောလို့ရှင်ဥပါုံကြီးအဲတက်လိုက်ဆင်းလိုက်တယ်ဥပါုံနေပါပါဘုရားဘယ်လိုဆိုကြလဲတက်လိုက်ဆင်းလိုက်ပါဘုရားဒုတိတက်လိုက်ဒုတိရောက်လိုက်နေပါမတော်လုံးဝမကွာနေပါပါဘုရားတကယ်ကျွေးဒီလိုနေလိမ့်မယ်နေပါပါဘုရားဘယ်တရားနာရမှာတုံးလို့ဆိုလို့ရှင်ရင်ဒိဋ္ဌိပြုတ်ပါတုံးလို့မေးရင်သုံးနှစ်တရားနာရမှာနေပါပါဘုရားဘယ်တရားနာရဘေးကြီးကြကြမှာပါရဂရမတို့တရားသမညပြောနေတယ်လို့မယူပါနဲ့သံဃာ့တို့ပါဠိတော်မှာသုံးညတော်တရားမနာရလို့ရှင်းဒိဋ္ဌိဖြစ်မယ်တဲ့ရှင်းမလားရှင်းပါပါဘုရားသုံးညတော်တရားမနာရဒိဋ္ဌိရှင်းပါပါဘုရားခဲရနာခါရတာကဘာလို့လို့ဘဒုဘာဖြစ်သွားဘဒုနိဗ္ဗာန်ဝင်သွားဘုရားတိလာတစ်ကြိမ်နဲ့ဆောက်တည်လိုက်တာနဲ့အဲလူပြင်းတဲ့ပြည်သူအကျဉ်းချင်းခံစားမှန်ပါဘူး၎င်းတော့သူနိဗ္ဗာန်ဝင်သွားတယ်မှန်ပါဘူးဆိုတော့ဒီပုဂ္ဂိုလ်ကလုတာပဲဒီပုဂ္ဂိုလ်ကနတ်ပြည်အကျဉ်းချင်းခံစားတာပဲဒီယောက်ျားဒီမိန်းမပဲနိဗ္ဗာန်ဝင်သွားတာပဲလို့ဆိုတော့ဒါတုဒ္ဒဏင်းနဲ့တော့မဟောကောင်းဘူးလို့မဆိုပါဘူးမှန်ပါဘူးဟောကောင်းပါမှန်ပါဘူးအာမေမေသုံးညတာမဆိုင်ဘူးမဆိုင်ပါဘူးမဆိုင်တော့သုံးညတာဖြစ်ဆွဲရအောင်မှန်ပါဘူးရှင်းမလားရှင်းပါဘူးဗျာဘာလို့ရအောင်ဒါကြောင့်ခင်ဗျားတို့မသိကြလို့မသိကြလို့ဥပါဝန်တို့ကမသိကြလို့မမတော်တို့မသိကြလို့ဤကသုတ်တန်ဒေသနာတော်ဖြစ်ချေသည်လို့ရှင်းတရားဟောတဲ့ဘုန်းကြီးတွေမှာဟောလို့ရှိဟုတ်ပါဘူးအဘိဓမ္မာဒေသနာတော်မြတ်ဒီကဆိုပြီးဒီကလာတစ်ခါနောက်ဆက်မှန်ပါဗျာဆက်လာတာကုသလာဓမ္မာကုသလာဓမ္မာတနည်းအားဖြင့်ဟိတုပိစီယအာရမဏပိစီယမေးကြရုပ်ပါဗျာအဲ့ဒါကုညတာရေရော့မှန်ပါဗျာသူကဒါတွေပါရော့ကုညတာရေမှန်ပါဗျာအဲ့ကုညတာတရားမပါလို့ရှိရင်ဟိုဟာတွေကဒိဋ္ဌိမပြုတ်တာနဲ့ဟေးအဘိဓမ္မာတောင်းကကုညတာချဲ့ဦးမှန်ပါဗျာတဘောကြရပါဘာသေးရပါဘုရားဘုရားတွေအတ္တကအရေးကြီးမှပြုတ်ခဲကုန်ဒီကသုတ်တန်ဒေနာတော်ဖြစ်ချည်သည်ဆိုတဲ့ကဥပအောင်ရဲ့အတ္တကအရေးကြီးတန်းမှန်ရှင်းမလားရှင်းပါဘူးအဲ့ဒါကြောင့်ဘုရားသခင်ကရမေကြီးကအဲနောက်ဆုံးမိတ်ကျတော့သစ္စာနဲ့ဤဒုက္ခသစ္စာမူရသစ္စာနိရောဓသစ္စာနဲ့သစ္စာနဲ့သိမ့်တာလားသိမ့်ရမှန်ပါဘူးမင်းနဲ့ကြောင့်ဒါသိရပါလိမ့်မလို့မေးတဲ့အခါကျတော့မှဒကာဓမ္မတွေကဟိုဟာတွေဖြက်ပြီးသုံးညတဆိုင်အောင်လုပ်တာမှန်ပါဗျာရှင်းမလားရှင်းပါဗျာအရင်ဟောလာတာတွေကိုရှင်းပါဗျာအဲ
အရင်အရေကဒိဋ္ဌိမခွာနိုင်မခွာနိုင်တော့အင်းဒါနဲ့ဖြင့်နိဗ္ဗာန်မရောက်နိုင်ဘူးဒိဋ္ဌိတန်ခါးနဲ့တော့ရောက်ရုံထုံးစံမရှိဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာဒိဋ္ဌိတန်ခါးနဲ့တော့ရောက်နိုင်ပါဗျာမင်းညာဘုံညာကိုအထုတ်လို့မရဘူးမရပါဘူးဒိဋ္ဌိတန်ခါးရှိနေမရပါဘူးဆိုတာသဘောကျမရပါဘူးအဲ့ဒါကြောင့်ဤကသုတ္တန်တေနာတော့ဖြစ်ချည်ပြီးမှန်ပါပါဘောင်းနေနေရှိမိတာပါဗျာမှန်ပါဗျာမိဓမ္မတေနာတော့မြတ်တိကဟေတုပိစွာအာရဏပိစွာဆက်ရှိနေခန္ဓာကိုယ်ထဲမှာဟေတုသာရှိပါတကွာအာရဏသာရှိပါတကွာအာယုန်ဒီပဲရှိပါတကွာမနာအကြောင်းကျိုးသာရှိပါရကွာဆိုတော့ဘာဖြစ်ချင်လဲဒုက္ခနဲ့ရေဒုက္ခနဲ့ဒိဋ္ဌိမကွာဘဲနဲ့မြည်ဘူးမြည်ဝါဘာလူတို့ဘာတန်းပြီးဘဒုဝါနိဗ္ဗာန်ဝင်သွားတယ်ဆိုတော့ပုဂ္ဂိုလ်တွေပေါ်မပေါ်ဘူးလားအဲ့ဒီပုဂ္ဂိုလ်တွေနဲ့ဖြင့်မဖြစ်နိုင်ဘူးဆိုပြီးဒီကာလဒိဋ္ဌိပြုအာရမဏပြုဆိုအကြောင်းကျိုးတွေပါကွာမနာပါဖြစ်ပြရတာမနာပါရင်းနေလားခင်ဗျားတို့ကလည်းတရားခံနားနေကြတော့ဘာလဲဘယ်နဲ့ရောက်ဒီဥစ္စာနောက်ဆက်တွဲတွဲပါရင်ရှေ့ဘင်းကဘာဖြစ်လို့မှန်းမသိပါဘူးဆက်ချောက်ပါဘူးမသိပါဘူးတရားရှင်တွေကပြောပါရဲ့မိတာတရားတွေကသက်္ကာယဒိဋ္ဌိမပြုတ်မပြုတ်ပါဘူးရှင်းလားရှင်းပါဘူးဘာဖြစ်သက်္ကာယဒိဋ္ဌိမပြုတ်ပါဘူးသက်္ကာယဒိဋ္ဌိမပြုတ်ဘူးမှန်ပါဘူးဥပ္ပါင္တို့မမတ္တရောစဉ်းစားပါလားဧကုဘောဓကတခါတည်းဥပုသ္စောင်းလာနဲ့သူကနိဗ္ဗာန်ရင်ဒီနာရတုဒီအချင်းချင်းခံစားနောက်ကြတော့သူဧကုဘောဓကဘိက္ခုနီမရဲ့လို့လည်းရမ်းကြဖြစ်သွားသေးတယ်ဆိုတော့ကြင့်တယ်ကမပါဘူးမပါဘူးပုဂ္ဂိုလ်တယောက်တည်းကနေပြီးကုဆက်သွားတယ်ဆိုတော့သတ္တရဒိဋ္ဌိတွေကသူပဲလူပြည့်ဥပုသ္စောင်းလာတဲ့သူပဲနတ်ပြည်ဖြစ်သွားတယ်လေနိဗ္ဗာန်ဝင်သွားတယ်လေဘာသွားပြီကောပြည့်ဒီဆေသတ္တရဒိဋ္ဌိတွေကမကွာတော့ပုဂ္ဂိုလ်သတ္တဝါကပြတ်သေးရဲ့ဒါဖြင့်ပုဂ္ဂိုလ်သတ္တဝါစိတ်ဆုံးတဲ့ဓမ္မဟုတ်သေးရဲ့အဲ့ဒါစိတ်ဆုံးတဲ့ဓမ္မမဟုတ်တာနဲ့ဒီကသုတ်တန်ဒေသနာတန်ပြီးဟောတာလေဟုတ်လားအဘိဓမ္မာဒေသနာတော့မြတ်စွာဘုရားကုသလဓမ္မအကုသလဓမ္မဖြာတာဓမ္မတနည်းပြန်တို့ဘုန်းကြီးလည်းဟိတုတိရှောအာရမတိရှောမှန်ပါပါဗျာကြားဘူးမှာပါပဲကြားပါပါဗျာအဲ့ဒါဘာတွေဟောလိုက်တာတုံးလို့နောက်ဆုံးပြီနောက်ဆက်တွဲကဘာတွေဟောလိုက်တာသုံးသက်ပါဗျာသုံးသက်ပါဗျာအဲဟိုဟာဒီပုဂ္ဂိုလ်တ attva မဟုတ်ဘူးกว่าချက်ချာပါဗျာရင်းနေဗျာဟောဧကဘောဂရိကတို့ဒီကားလဲဆိုရင်တရားရောက်တယ်လဲအင်းပုဂ္ဂိုလ်တ attva မဟုတ်ဘူးกว่าဟိတုတိရှောအာရမတိရှောတွေกว่าရင်းနေဗျာမနေ့တကယ်ကျေဖြစ်ချာလားမှန်ပါပါဘုရားဖြစ်ရတယ်ဘုရားဖြစ်ရပါဘုရားကျေလည်ရင်သူတွေကလည်းလူပြေဝုတ်တစ်ချိန်စောင့်လားနောက်ငါပြေလည်းချိန်ချင်းခံစားရတယ်ဒီဥပုတ်ရင်စောင့်တဲ့ပုဂ္ဂိုလ်ပဲမှန်ပါပါနောက်နိဗ္ဗာန်ဝင်သွားတဲ့ဥပုတ်ရင်စောင့်တဲ့ပုဂ္ဂိုလ်ပဲမှန်ပါပါဝင်နိုင်ပါလားမှန်ပါပါပုဂ္ဂိုလ်သတ္တဝါပါန်းနေပါပါအဲ့တော့ဒီကားတဲ့သုတ်တန်ရင်နာတော်မြတ်ကြီးကသူ့စဉ်ကိုတန်းဟောတာဒီစင်စစ်တော့ဖြင့်กว่าဟေတုပြည့်စုံအာရမဏပြည့်စုံတွေပါအင်းဖြတ်လိုက်တယ်ဥပ္ပါဝင်ရမဖြတ်ဘူးလားဖြတ်ပါပါဘုရားဖြတ်လိုက်တဲ့အခါကျတော့ဘုံမြတ်ဆိုင်တော့ဆိုင်ပါပါဘုံမြတ်ဆိုင်သွားတော့မှတက္ကရာရည်ပြုတ်ဖြတ်ပါပါဘုရားဒါတော့ဥဒ္ဓခင်ဗျားတို့ကနားမလဲဘူးမလဲပါဘူးဗျာနားမလဲတော့ဗုဒ္ဓံပြီးလို့ဘီးမှာဆက်တာပဲမှန်ပါဗျာဒါလည်းနားလဲတာပါဒီမှာဆက်လို့ရှိရင်တရားသိမ်းတော့မှာပဲမှန်ပါဗျာဒါပဲနားရတယ်ဒီပြန်ဘာမှနားမလဲပါဘူးမှန်ပါဗျာဒီကကြွတော့မခွင့်ကြီးတော့မတွေ့ရင်သွားဖို့ဟုတ်ဗျာမသွားဘူးလားမှန်ပါဗျာဘုရားကြားရတယ်မှန်ပါဗျာသင်္ကေတပုံညကမဆက်ဘဲနဲ့သက္ကာရိကြီးကပြုတ်ပါမပြုတ်ပါဘူးဗျာမသက္ကာရိကြီးကျန်းကျန်းနဲ့နိဗ္ဗာန်ဝင်ရမှာမှန်ပါဗျာသက္ကာရိကြီးဆိုတာမေတ္တာဖို့တာပဲတပည့်ကြအဲ့ဒီကမှခေါင်းကဝတ္ထုကတဝတ္ထုလုံးဝဟေဟေတုပိစျောတွေဟာအာရမဏပိစျောတွေအဓိပိပိစျောတွေကွာအကြောင်းနဲ့အကျိုးရှိတာပဲကွာပုဂ္ဂိုလ်တ attva မပါဘူးကွာဒါဟောချင်လားဒါဟောချင်တော့သုံးရက်ဆိုင်မတော်ဘူးလားအဲ့အဲ့ဒီသုံးရက်ဆိုင်အောင်ပြန်လို့ရအဲ့ဒါကြတော့ကဒီကြမှာ
သုံးရတဲ့ဆိုင်မှာဒေဝီကွာတယ်ဒေဝီကွာမှာနိဗ္ဗာန်ဝင်နိုင်တဲ့လက္ခဏာတွေသုံးပါရှိလို့ရှိရင်ဒါရကကျိုးတော့မယူပါဘူးဥပအောင်တော်ရဲ့လူကြီးလုံးနဲ့မယူပါဘူးတရားသိမ်းတော့မှာကွာမင်းတို့ကမသိလေကွာသူကလည်းမသိတယ်ဆိုတော့သွားရောကွာစင်ရစ်တော့ပြန်ရင်အာရေယဘုဂောသတ္တဝါရှိနေတဲ့ဒိဋ္ဌိမပြုတ်လို့မှန်ပါပါဒိဋ္ဌိတုတ်တဲ့တရားနောက်ဆက်တွဲတွဲရတာ။ဒါနဲ့ဟိုမှာနန္ဒတရားဖြစ်စေ၊ဖာဏသာဖြစ်စေ၊ဒါရီယကွာနောက်ဆုံးမိကျင်တော့ဖာလည်းမဟုတ်ပါဘူး၊နတ်သားလည်းမဟုတ်ပါဘူးကွာ။ဖြည့်တုပစ္စည်းရောအာရမဏပစ္စည်းရောဒီပါကွာ။သဘောကျ။ပါတယ်လေ။ခဏဤကုသလဓမ္မအကုသလဓမ္မဗျာဒာဓမ္မဒီပါကွာ။မဟုတ်ဘူးလား။အဲ့ဒါဘာလို့ကြတယ်ဆိုတော့အရင်ကပုဂ္ဂိုလ်တ attva မပြောက်ဘူးမှန်ပါပါဘုရားနောက်ပုဂ္ဂိုလ်တ attva ဖြောက်ပြစ်တယ်မှန်ပါပါဘုရားတဘောကြပါပါဘုရားပုဂ္ဂိုလ်တ attva ဖြောက်ကြဘူးတကယ်ကျေလို့ဘောင်းတော့ပုဂ္ဂိုလ်တ attva ဖြောက်ပြီလို့ဒီလိုယူကြတယ်တရားသိမ်းတော့မလို့ယူကြတယ်တရားသိမ်းတော့ပါပါဘုရားတွားပါဘူးခေါ်ခဏလေးတွားပြီတော့မှန်ပါပါတကယ်ကျေတွားပြီခင်ဗျာလည်းမှန်ပါပါမတွားသေးဘူးလားမှန်ပါပါဘုရားလည်းဘုရားမှာတက်ခဲတဲ့တောင်းအောင်နေပြီပါပါမလေးကြောက်เสียလူတွေပါလားပါပါဒါရတဲ့လူရှိသေးတာကိုဟောလို့ဆရာတော်သမတော်တွေလည်းဒီကြောင်းကိုလည်းဒီလိုခွဲဥမှာပါပါဘုရားဒီလိုလည်းခွဲဥမှာဖြစ်တယ်ပါပါမခွဲဟောရင်စာပါတဲ့တန်းလျှောက်ရနေလည်းမဟုတ်သေးဘူးသူပါပါရှင်းပြီပါလားပါပါဒါကြောင့်ဒီနေ့ဒါရှင်းမလားရှင်းပါပါဘုရားအဲ့ဒါဘယ်ကြောင်မှခင်ဗျားတို့ဒိဋ္ဌိကွာမှာဒါကြောင့်ဒီကသုတ်တန်ဒေနာရောဖြစ်ဖြစ်ဒီဆိုတော့ကသုညတမဆိုင်ခဲ့ပါပါပုဂ္ဂိုလ်နဲ့ကြီးဟောတာပါပါပုဂ္ဂိုလ်နဲ့ကြီးဟောတော့သက္ကာရီကြီးကဥသိတာပေါ့ပါပါအဲဒီလိုငါလည်းဒီလိုလှူရမှာပါပါငါလည်းဒီလိုလုပ်ရမှာပါပါအဲသက္ကာရီကြီးပဲကူးဆက်တာကူးပါတယ်ပါပါတကယ်ကျမကူးဆက်ဘူးကူးဆက်ပါပါအဲတော့ဥပမာဒီလိုကူးဆက်ကုန်တော့မဖြစ်ရဘူးနာပြုတ်အောင်မဖြစ်ရဘူးအဲဒီသုတ္တန်တရားတွေကကွာတော့အဘိဓမ္မာနဲ့ကြည့်လိုက်တဲ့အခါကျတော့ဟိုခေတုပြေကျော်ရမဏပြေကျော်တွေကအကြောင်းကျိုးတွေကအကြောင်းကျိုးချုပ်မှနိဗ္ဗာန်ရောက်မှာကဒီကွာရမှာကိုရှင်းရတာရှင်းပါဗျာဒါပြန်အဘိဓမ္မာသတ်တာလဲတကယ်ကျွေးရင်းမိဘုရားရှင်ပါဗျာဒါကရင်းမိလို့ညာဘုရားရှင်ပါဗျာအရင်တရားကဘုံမြတ်မဆိုင်မှန်ပါပါဘုရားနောက်တရားကဘာလို့မှန်ပါပါဘုံမြတ်ဆိုင်တော့ဘာကွာသွားဒိဋ္ဌိမကွာပါဘူးအဲအရင်တရားကဒိဋ္ဌိမကွာဘူးမှန်ပါပါဘုရားဒိဋ္ဌိမကွာတော့ဘုရားဓမ္မလေတဲ့နာရပုဂ္ဂိုလ်မှလည်းဒိဋ္ဌိမကွာဘူးမှန်ပါပါဘုရားမကွာတဲ့အတွက်ဒိဋ္ဌိတဏ္ဍာန်ကြီးဖြစ်ပြီးဒီကာလနေတော့အဲနိဗ္ဗာန်မရောက်နိုင်တော့မှန်ပါပါဘုရားမရောက်နိုင်တော့ဥပအောင်တို့ဘာဖြစ်ဆွေးရလဲအဲ့ဒါကြောင့်ဤကသုတ်တံဆိုတော့ကတော့သုံးရတာမဆိုင်ပါဘူး။အဘိဓမ္မာဒီကတော့မြတ်ဒီကဆိုမှသုံးရတာစတယ်။အဲ့ဒီသုံးရတာကခင်ဗျားတို့ကသုတ်တံတရားဘိဓမ္မာတရားလို့အောက်မြင်နေပြန်သားပဲ။အောက်မြင်ပါဘူး။ဒီလိုမအောင်ရဘူးတခါကျွေရ။မှန်ပါပါဗျာ။ဟိုခေါင်းကဝတ္ထုတစ်ခုလုံးမှာဟေးအကြောင်းအကျိုးကြီးပဲ။ဟုတ်ပါဘူး။ဟိုပြောနေတယ်။မှန်ပါပါဗျာ။အကြောင်းအကျိုးကြီးပဲကွာ။ခန္ဓာနာယုတ်ကြီးပဲကွာ။မှန်ပါပါဗျာ။ဒီလိုပြောနေတာရင်းမိလားဘုပ္ပေကတော့ဆိုတော့မင်းတို့မယူနဲ့ခန္ဓာနာယုတ်ကြီးပဲအကြောင်းကျိုးကြီးပဲဆိုတော့မှဒိဋ္ဌိကဘယ်နဲ့နေလဲအဲဒိဋ္ဌိကွာတဲ့တရားကြမှာခင်ဗျားတို့လည်းထားပြေးတယ်လူလေးဗျာဒိဋ္ဌိကွာတဲ့ကြမှာထားပြေးဒိဋ္ဌိကွာတဲ့ကြမှာဟောပါပါဒိဋ္ဌိနဲ့ကံလန်တရားတွေမှာတော့ကိုယ်သဘောကျတဲ့ကာရုကာရုနဲ့ဒိဋ္ဌိနဲ့သဘောကျနေတာကတကယ်ကိုတရားဒိဋ္ဌိပြုမှတရားကျတော့ရှင်းရှင်းဥပအောင်ကြီးထားဘာနာကံကုန်ပြီပြင်းကုန်ပြီမပြင်းသေးဘူးလားပြင်းပါဘူးဘာလို့ပြင်းတာတော့မပြင်းပြန်တော့ဒိဋ္ဌိကွာကန်းဖြစ်ချည်ရဲ့ဟုတ်ဘူးလားမမောပဲနဲ့ဥစ္စာကျွဲတော့မှဆိုးရတယ်ဟိုမြင်မြင်ပြန်လာရေးတယ်ဒီလေးပဲကိုမသိကြဘူးမသိပါဘူးဘုရားရင်းမိတယ်ရင်းမိပါဘူးအရင်ဟောလာတဲ့ဝတ္ထုတတ္တိသာရကတွေဟာကုသလဓမ္မအကုသလဓမ္မဗျာဒာဓမ္မတွေကွာမှန်ပါပါဘုဂ္ဂတ္တတော်မဟုတ်ဘူးမှန်ပါပါဧတုပိယအာရဏပိယတွေကွာမှန်ပါပါသဘောကျကျပါ
အဲ့ဒါလေဆိုတော့ဥပအောင်ဘာဖြစ်သွားလဲပုဂ္ဂိုလ်တ attva ပြောက်သုံးညတရောက်သွားပုဂ္ဂိုလ်တ attva စိတ်သုံးတဲ့ပဲရောက်သွားအဲ့ဒီရောက်သွားတော့မှဟိုဝတ္ထုတစ်ခုလုံးဟာပုဂ္ဂိုလ်တ attva မဟုတ်ပါဘူးကွာသုံးညတတရားအနိစ္စဒုက္ခအနတ္တတရားတွေပါကွာလို့ဟုတ်ပါပါဟုတ်ပါပါဟောလိုက်တဲ့အခါကျတော့ရှင်ဟိုဟာတွေကိုမင်းတို့ဒီတိုင်းယူမနေနဲ့ဟိုမှာဒိဋ္ဌိတန်လန်းရှိနေတယ်ဒိဋ္ဌိတန်ခါမရှိအောင်ဒိဋ္ဌိကိုဖွာပေးတဲ့သဘောနဲ့ကုသလဓမ္မအကုသလဓမ္မဗျာဒဓမ္မတွေပါကောဖဏသာဆိုညာဆိုလည်းသူရှိတယ်အဲ့ဒါကုသလဓမ္မရဲ့ကွာတရားနာရာကုသလဓမ္မငကိုတိရိစ္ဆာန်စိတ်ကအကုသလဓမ္မကွာသူယုံနိုင်ကြီးကကျန်တဲ့ယုံနိုင်ကဗျာဒဓမ္မကွာဖောင်းကိုမဟုတ်ဘူးကွာဒီလိုဟောလိုက်တာတမန်ပါဗျာအဲ့ဒါကပြီးတော့မှနောက်ဆုံးမိတ်အနိစ္စတွေကဒုက္ခတွေကအနတ္တတွေကဆိုတော့ခါပြောက်ပါဘုရားပြောက်ရတကယ်ဘာမှပြောက်လို့ရှင်ရင်ဒီဘာတွေလူပြေကဖာနတ်တွေကြတော့ဖာနာသာအနိစ္စောင်းနေတယ်ဖာနာသာဝင်သွားတာပဲဆိုတော့ခက်သဘောခင်ဗျာခက်ဘူးလားခက်ပါဘူးဒါကြည့်ဒါကြကြခင်ဗျားတို့မသိတာရှင်းပြရတယ်နိုင်ဝက်ကြတော့မသိတာရှင်းရတာကလွယ်တာမဟုတ်ဘူးအဲခုတော့ရှင်းလားရှင်းပါပြီနောက်တရားတော်ဘာသာကျောင်းကြီးတို့နိုင်ရပြီကြလို့ရှင်းဟိုဗုဒ္ဓမနာရှင်တွေနောက်ဆုံးမိတ်ပိုင်းသုံးရက်ဆိုင်တဲ့နေရာကျူးစားတာဒီညာခဏကြိုင်လို့ထိကြိုင်လို့လောရမှာမဟုတ်ဘူးရှင်းနေပါလားရှင်းပါပြီကောင်းပြီကြပြင်ဆင်ပေးလိုက်ကြရိမ့်ပြီလောက်ပါပြီဒါကြောင့်ဗိဓမ္မာဒေနာတော်မြတ်ကြီးကဆိုလို့ရှိရင်သုံးရက်ဆက်အောင်ကူးဆက်လာတဲ့တရားဒိဋ္ဌိခွာတဲ့တရားမျိုးဉာဏ်ရမှအရေးကြီးလို့လားရှင်းပါပါရှင်းပါပါဆက်တာပဲနေရတဲ့ဇမ္မိလဘုသူတ္တရှိအောင်ဘုရားဟောစဉ်လေးပြောလိုက်ပါဦးမယ်ဘုရားဟောစဉ်ကရှင်းတယ်ဒါနကထာဟောလိုက်ဒါနကထာဆိုတော့ဒါနကအကျိုးပေးတယ်တခါတည်းလူလိုက်ကမ်းလိုက်ပေးလိုက်ကမ်းလိုက်တဲ့တော့ဘွာလူပြင်းနဲ့ပြင်းမှပြင်းသူလောက်ဒါနလောက်ကိုးစားရအားထားရရှိတာဘယ်ဟုတ်မလဲကွာသူကြီးဆုံးပေါ့ကွာသူဘာမှစားတော့ရဝဲရနေရခင်ရတာတွေပဲခေါ်လိုက်မှန်ပါပါဘုရားပြိတ္တမတ္တသီလခေါ်လိုက်ပြန်မှန်ပါပါဘုရားသီလရေဒါနတွေလုံးညာညာသလားသက်တူတော့၎င်းတော့ကွာသူဘာမှဒါရှိခံစားရရကွာဆိုပြီးသီလကျိုးဆက်တယ်ဥပအောင်ပြောချင်မှန်ပါပါနှစ်ပုတ်ရှိသွားရှိပါပါဘုရားကအဲ့ဒီဒါနလေးကရှိတဲ့ပုံပေါ်မှာဓာတ်ပြည်ရောက်တာကွာမှန်ပါပါဘုရားကဟောချတယ်မှန်ပါပါဒါကဘုရားဟောတဲ့จิตောင်းမှာပုဂ္ဂိုလ်ကြီးကစတာပဲမှန်ပါပါဒါနကတိလကတက္ကကတာဆိုတော့နတ်ပြည်ရောက်ကြောင်းကဟောလိုက်တာမှန်ပါပါနောက်မှာအဲ့ဒီမင်းတို့နတ်ပြည်ကျိုးပေးနေတဲ့ဥစ္စာတွေခွေမဲရရတာကွာမှန်ပါပါမြင်မေးရှုကံမိတာကွာလို့ရလို့မလို့လောင်တာပဲကွာမှန်ပါပါဆိုတော့ဥပအောင်ကဖြတ်ချမဖြစ်ကြရဘူးလားဖြစ်ပါပါဒါအပြစ်တွေပြတယ်မှန်ပါပါဟိုကျိုးပေးအပြစ်တွေပြတယ်မှန်ပါပါခန္ဓာကဏ္ဍကသီလကတက္ကကထာတွေဘာလို့ဖြတ်လိုက်လဲအပြစ်ကြအဲ့ဒီငါဘာယုံကာမုံဆိုတာကွာအဲ့ဒီကိမှာကာမခွေးမရုပ်ကြိုက်တယ်လို့ပဲကွာဘယ်တော့မှလောဘရယ်လုံးမရှိဘူးနောက်ဆုံးမိအဲဒါဒီအမေယုံနာဖြစ်တာသေခြင်းသို့သေတာပဲကွာမိရှိလေးကင်တဲ့လူလေလေလာတဲ့ပဲမိရှုသွားလို့ရှင်တို့ရင်တော့မလို့သူ့လောင်တာပဲကွာဆိုပြီးတည်းအပြစ်တွေပြရတယ်ပြီးတော့မှနေကမကထာဆိုပြီးတော့ကာမမှာထွက်ဖို့မှန်ပါဗျာတပည့်ကြအဲ့ဒါတွေဟောလိုက်ပြီးတော့မှပေါ်တော်လေးကိလေသာကခေါင်းငုံတော့ဘုငါရမငါခံစားမယ်ဆိုတာရတနာတွေညာနေတော့ခွန်းကအပြစ်တွေပြလိုက်ကြတနာကပန်းတော့ပါပါအဲတနာကပါပြီးဒီကလာသွားတဲ့ခါကျတော့မှတဲ့ဖြက်စီစီတော်တော်လေးကာမဂုဏ်ကြီးအပြစ်တွေပြပြီးဖြက်ပြီးဒီနောက်မှာအဲသူဝိနေဘုရားကကဲခတ်လိုက်ပါပါဒိဋ္ဌိစင်မလားမစင်သေးဘူးလားပါပါကိလေသာစင်မလားမစင်သေးဘူးလားလို့ဘုရားကဲခတ်လိုက်ပါပါအရင်တော့ဟောထားတဲ့ကိလေသာတွေရှိနေသေးသလားမရှိဘူးလားလို့ကဲခတ်လိုက်ပါပါအကြေကြေကကာမနာအရိယဝကဒါဟောလိုက်ကြတဲ့ကာမဝိအပြည့်ဆိုတဲ့ကသူကလူကျင်ရကျင်တဲ့စိတ်ပဲနဲ့နေသေးတယ်။ပါသွား။ပါသွား။အဲ့ဒီပါသွားတဲ့ချိန်ကြတော့မှတဲ့။ဒါကမုတ်ကံတိကဒေသနာဆိုငါဘုရားတယောက်ထဲငါဘုရားပြမဟောနိုင်တဲ့ဤကဒုက္ခသစ္စာဤခန္ဓာကြီးကဒုက္ခသစ္စာသူတည်းရှိတဲ့လောဘကသမုဒယသစ္စာဒ
ဒီလောကချုပ်လို့ခန္ဓာသိမ်းတာနိဗ္ဗာန်กว่าရှင်းလားရှင်းပါပြီအဲဒီနိဗ္ဗာန်သိအောင်ကျင့်နိုင်တဲ့ဘာဝိတ္တကိစ္စနဲ့ပွားများရဘာကမက္ခသစ္စာกว่าလို့နောက်ဆုံးပြီးဟောတယ်အထင်ကိလေသာဖြူးနေတုံးမှာအထင်ဝိညာဉ်ကိလေသာတွေဖြူးနေတဲ့ခင်ကြတော့ဘာဟောလိုက်သစ္စာဟောလိုက်တယ်ဆိုတော့ဘာသာတို့တို့ကိလေသာတွေဖြူးနေတုံးဘာဟောလိုက်အဲ့ဒီမှာဘောဓကံတည်တာဒီမှာသောဓကံတည်တာပဲဥပါရိကလည်းဒီမှာတည်တာပဲသဘောကျအဲ့ဒါဘုရားဟောခြင်းတော့မှတ်ပါအရင်ဟာတွေဖြည့်ရတာလေရှင်းမလားရှင်းပါဘူးဒါကြင်ခင်ဗျားတို့အရင်ဟာတွေပြည့်ပြီသစ္စာဟောလိုက်တော့သုံးမြတ်မဆိုင်သေးဘူးအဲဒုက္ခသစ္စာတဲ့လည်းပုဂ္ဂိုလ်သတ္တဝါပါသေးဘူးသမုဒိယသစ္စာတဲ့မပါဘူးနိရောဓသစ္စာတဲ့မပါဘူးမမတ်ကသစ္စာတဲ့မပါဘူးအဲအဲ့ဒီတရားဟောလိုက်တော့မှဘုရားရှင်ကိုရမေတိဒီတရားကိုကြိလကဖြူစင်းနေတဲ့အချိန်ကောက်ဟောလိုက်တော့မှတခါတသတ္တဗံသရကံအနာကံတည်သွားမပါဘူးကရခဏာနှုံးသွားလိုက်တော့ဗျာ။ဓမ္မသားကမြင်ပြီးတော့မြင်လိုက်ပြီနဲ့ဆိုရင်တည်းခေါင်းကဖြစ်ဖြစ်မြင်ဖြစ်ဖြစ်မောင်ဖြစ်ဖြစ်ဆုံးနေလာတော့ဗျာ။ရှင်းမလား။ဘောပါကြ။ဘာလဲဒီလိုအဲ့ဒါကြည်စံတရားဓမ္မတွေဘုရားအတဏ္ဍတွေဟောသီလတွေဟောပြီးတော့မှအပြစ်တွေဗျာ။ဒါဒီသာယာနေမှာဆိုလို့အကျိုးမပေးဘူးလို့ဟောတာမဟုတ်ကြီး။ဒီတဲ့ကညစ်ပြီးပါရနေပြန်လို့ရှိရင်လေမဘတော်တို့တကတဏှာကညစ်တရှိကညစ်ပေါ့ကွာညစ်နေမှာဆိုတော့အဲ့ဒါတွေကွာအပြစ်တရားတွေကွာမီးလောင်မီးဆိုတဲ့တရားတွေကွာခန္ဓာကိုယ်လောင်တာပဲကွာအရိကိမကာမအစရှိပြီနဲ့မန္တပေတုမကာမကွာခွေမဒီကြီးတကောင်သားတဲ့မေသာရရတယ်ကွာရတယ်ကြီးဝိုင်းစိတ်ကြတယ်ကွာပါပါဆိုင်သားတဲ့တကောင်မကြီးရဲ့ပေါက်ယူကြပြန်ပေါက်ယူတဲ့ကြီးရဲ့စိတ်ခံရတယ်ကွာပါပါအဲမင်းတို့ငါးပါးရင်ကောင်တော့သားရင်တမီးအောင်ပြည့်စည်အောင်ကြာအဲ့ဒီမဲသားတွေနဲ့တူသေးကွာပါပါမင်းတို့အစိတ်ဆွာခံပြီးသိချင်းစုတည်ရတဲ့တလကားဟာတွေကွာပါပါဆက်လိုက်ပါပါဆက်ပြီးတော့မှတကားတဲ့ကိလေသာဖြူစင်ဒါဖြင့်မလို့ခြင်းတော့ဘူးလို့တရားနာတဲ့ပုဂ္ဂိုလ်မှရှင်းလင်းနေတော့မှပါပါတကားကြပါဟောတယ်အဲဘုရားသခင်ကိုရမေကြီးဟောခြင်းနဲ့ရိမ့်ပြီဒီလည်းနောက်ဆုံးပြီးမိမာကတ်မကတ်ဘူးလားအဲ့ဒါဘာဖြစ်လို့သွားရကြုံးဆိုတော့အရာတွေကဘာမှမဟုတ်ဘူးပဲအရာတွေဒီကားလေးဆိုလို့ချင်းဖြင့်အဲဒိဋ္ဌိတွေမပြုတ်သုံးမြတ်လည်းမဆိုင်ဒါကြောင့်သုံးမြတ်ဆိုင်တဲ့တရားကိုဘုရားနောက်ဆုံးပြီးဟောအဲ့ဒီမှာရန်တာဖြစ်တာကြီးပဲဆိုတာသဘောကျအဲ့ဒါဘုရားဟောခြင်းလို့မှားပါပါဘုရားသဘောပါပါပါဘုရားနိုင်တာဖြင့်ဒကာရမတွေကိုသုံးညတာတရားပဲဟောပါပဲတဲ့ပရိစ္ဆေသမုပ္ပါပြပြီးတော့နော်တနည်းကတရားမဆုံးခဲ့တော့ဘုရားရှင်ကိုရမကြီးတက်ကတိုင်းမှာတဲ့နေရကရန်ငယ်တွေကအရှင်ဘုရားတပည့်ရဲ့ပိဿာဘူမကဆိုတဲ့ရွာကိုသွားပြရစီမှန်ပါဗျာဟာမင်းတို့ဘာကိစ္စလဲဘာမှတော့ကိစ္စမရှိပါဘူးဘုရားဟိုသွားခြင်းလို့မှန်ပါဗျာအင်းမင်းတို့ကရင်ကသွားတာတော့မသွားဘူးငါမဆိုပါဘူးဘုရားမင်းတို့နောင်တော်ကြီးကာလိဘုရားတိုင်ငင်ပြီးဗလားလျှောက်ထားပြီးဗလားမလျှောက်ရသေးဘူးဘုရားအေးသူ့စီသွားကြအောင်ကသူကတင်တတ်တယ်ပြရတယ်ဆိုဆုံးမတတ်တယ်အဲတော့သင်တတ်တယ်ဟိုကြလို့ရှင်ဘယ်လိုအပြည့်နာစားတွေ့လို့ရှင်ဘယ်လိုပြောကြဘယ်လိုဆိုကြဆိုတာလဲသူကမင်းတို့ပေါ်မှာအင်္ဂန္ဒနာတော့ကွာအဲ့ဒါကြောင့်သူစီတောင်းပန်ကြီးကြအောင်ဆိုပြီးလွတ်လိုက်ပါမှန်ပါဗျာလွတ်လိုက်တဲ့အခါကျတော့ရဟန်းငယ်တွေကရှင်သာရိပုတ္တရာတခုသောခြုံထဲမှာခြုံမန္တမှာတရင်သုံးနေတော့ရဟန်းငယ်တွေရောက်သွားတယ်မင်းတို့ဘာကိစ္စတုန်းကတပည့်တို့ပြစ်စရာဘုံကသွားမလို့ခရားဒါကြောင့်ရှင်ပြားစီလာလျှောက်ပါတယ်မင်းတို့ကဘုရားဝေချောက်ကြလားဘုရားချောက်ကြပါဘုရားဘုရားသာရိပုတ္တရာရှိသွားလို့ဆိုတော့သာရိပုတ္တရာရိပ်နေတော့ငါတွန်သင်ပြတာကိုဒီရဟန်းငယ်တွေပြောလိုက်တာပဲဆိုပြီးတော့ကာလဇင်းဇိုင်းပုတ္တရာကစကားဆက်လိုက်ရဟန်းငယ်တို့မင်းတို့ပိဿဘူမကဆိုတဲ့နေရာသွားမယ်ဆိုတော့အဲ့ဒီမှာဘောပိင်္ဂလာမင်းကြီးတွေရှိတယ်ဒါရုခဘုံသားတွေလည်းရှိတယ်စိတ်ဓာတ်တူတူလည်းရှိတယ်ကွာလူပညာရှိရဟန်းပညာရှိတွေပုံနေတာ
ါဘုရားမင်းတို့ကတက္ကတင်ဘုရားဘုရားစီကလာတယ်ဆိုတော့မင်းတို့မေးလိုက်နဲ့တဲ့ဘုရားဝါဒဒေဝါဒတို့မှန်ပါဗျာဘုရားကဘယ်လိုဟောလို့ရှိသလဲဒီနှစ်ချက်သေးချာမင်းမှာပဲတဲ့မှန်ပါဗျာဘုရားဝါဒဒေဝါဒဘုရားဘယ်လိုဟောလို့ရှိသလဲမှန်ပါဗျာတဲ့နံပါတ်ကပါတဲ့နဲ့နံပါတ်ကအဲခမည်းတော်ကခုဝါဒတွေဝါဒီတွေဥပအောင်လို့သိရှုပ်တယ်နော်အဲတိတို့ကဘုရားဝါဒတခုတည်းအရင်မှတ်ပါဦးဘုရားဘာသာဆိုပြီးဒီပြန်ဝါဒတွေလိုက်နေတယ်ဗာနဲ့ဘုရားဝါဒကိုရေးပြီးမှတ်ကြစမ်းပါဆိုတာကိုပြောကြရင်တော့ဒီဝိထုထုတ်လာတယ်ခန္ဓာဝါဒခန္ဓာဝါဒကံယုတ်ပါဠိတော်လို့မှားမင်းတို့မေးလိုက်မယ်ကောမင်းတို့ဘုရားရှိခိုးပြန်တယ်ဆိုတော့ဟိုမှာလူပညာကြီးရမ်းပညာကြီးတုံသာရမင်းကြီးတို့ဒါရုခဘုံနာတို့ဆိုတော့ဒီကဲ့ပညာရှိတွေနောစိတ်ဓာတ်သူကျော်တွေတကယ်ပညာရှိတွေမင်းတို့ဘုရားရှိခိုးလာတယ်ဆိုတော့သူတို့ကမရောက်သေးတော့မင်းတို့မေးလိုက်မယ်မင်းတို့ဘုရားဘေဝါရကိုမင်းတို့ဘုရားဘယ်လိုဟောလို့ရှိသလဲဆိုတော့ဆရာရှင်ဘုရားတို့မေးလိုက်မယ်မေးတော့မင်းတို့ကတောင်ရမ်းမြောက်ရမ်းဖြေလို့ရှိရင်ဘုရားဝါဒရမင်းတို့ကမသိဟောလို့ရှိတဲ့တရားကိုလည်းမင်းတို့ကမသိအဲ့ဒီကဲတော့မသိတော့မင်းတို့ကိုတောင်ဖြေမြောက်ဖြေနေမင်းတို့ဘုရားတောင်ဆွဆွဲရရောက်လို့မှဘုရားမဟောတာလေးလျှောက်ပြောနေလို့မှန်ပါဗျာဟာဒါရင်ဘုရားတပည့်တော်များဟောမှသိရမယ့်ပုဂ္ဂိုလ်တွေဖြစ်ပါလေဗျာရှင်ဘုရားပဲတပည့်တော်ကိုကိုကြားလို့ရှင်ဘယ်လိုမွေးလို့ရှင်ဘယ်လိုဖြေပါဆိုတော့ဆရာတပည့်တော်သနာဖြင့်ဆုံးမပေးပါမနာပါဘူးဒီဓမ္မရန်တွေဥပအောင်တောင်းဝန်ခံလာမနာပါဘူးအဲ့ဒါဒီတရားဘောဗာဓမ္မတွေပြောကျင်တာကခင်ဗျားတို့ဘုရားဝါဒဘုရားဝါဒဆိုတဲ့ဥစ္စာဘုရားဝါဒလိုက်ကြမနာပါဘူးဟောဒီဘုရားတော်ဝါဒရှိတယ်ဆိုတော့မသိဘူးမသိပါဘူးမသိရင်ဒီရှင်းပြီးဒီကလာပြပါမယ်တဲ့အဲ့တော့ရန်လေးတွေကအရှင်ဘုရားတပည့်တော်ဟောပေးပါတွန်းသင်ပေးပါဆုံးမပေးပါဆိုတော့မင်းတို့ဘွာတကယ်ဟိုကြတော့ဘင်္ဂလာမင်းကြီးဒါရကဘုံနာရစိတ်တူကြတို့ကမေးပြီကွာမှန်ပါပါရှင်များတို့ဘုရားဒေဝါဒရှိသလိုမှန်ပါပါဗျာသာစမင်းပါပဲမှန်ပါပါဗျာရှင်များတို့ကဘုရားကြီးကလာတော့ရှင်ပြဘုရားဝါဒပြောစမ်းပါဆိုတာတော့လာမှာပဲမှန်ပါပါဗျာဘုရားဝါဒကိုမေးလို့ရှင်သံဃာရကဝိနည်းခါရှိခေါ်အောက်သောပတ္ထာဒါမင်းတို့ဖြေပါမှန်ပါပါအောက်သောငါရှင်တို့သံဃာရကဝိနည်းခါရှိသံဃာရာဂကိုပယ်သောပယ်ခြင်းပယ်သောဝါဒသည်တတ္ထငါရိဖြာ၏ဝါဒပဲငါရိဖြာ၏ဝါဒပဲဩဘုရားဝါဒဒကာဓမ္မတွေလောဘပယ်တဲ့ဝါဒဘုရားဝါဒသိချာမှတ်ပါတရားကျွဲပါတယ်ဘုရားဝါဒဘယ်ရောက်ရောက်သူဟာကကြောကျင်နေနေရကျလောဘပယ်ဖို့ပဲသူလည်းလောဘပယ်တာပဲသူတို့ကလည်းလောဘပယ်ဖို့ပဲဟောတာပဲရှင်းမလားဘုရားဝါဒဘာဝါဒပါလိုက်လောဘပယ်တဲ့ဝါဒရှင်းမလားဘုရားဟောတဲ့အခါလည်းလောဘပယ်ဖို့ပဲဟောလို့ရှိတယ်အဲ့ဒီလိုဖြေရပါကွာရင်းမိဘုရားဝါဒဘာဝါဒလောဘပယ်ဖို့ဝါဒရှင်းပြီနော်ဟောတဲ့ခါလည်းဘာဟောလို့ရှိလဲလောဘပယ်ဖို့ပဲဟောလို့ရှိဘာလို့ဟောအရေးကြီးပုဂ္ဂိုလ်မလိုက်ဖဲနဲ့ဟောရင်ဒါပဲဟောရှင်းမလားဘုရားဝါဒဘယ်ဝါဒအင်းဘာပြန်ဟောလို့ရှိပါလဲကြည့်ဒီဓမ္မတွေပရိစ္ဆေသမုပ္ပါဒ်ကြည့်ရင်ခင်ဗျားတို့ရှင်းပါလေတဲ့နော်ပရိစ္ဆေသမုပ္ပါဒ်ဟောလို့ရှိရင်သာဝိပုံကိုရှင်းပါလိမ့်မယ်ဆိုတော့ဒါခင်ဗျားတို့ခန္ဓာ၅ပါးမှန်ပါဗျာဒီနောက်ကဟောဒီတဏှာလောဘမလိုက်ဖို့ပါမှန်ပါဗျာနဲ့နမနာက၃ခုမလိုက်ဘူးပါမလိုက်ဘူးဟောတဲ့ကြည့်ပါဒကာဓမ္မတို့ဘုရားဝါဒကဒီဘက်တဏှာဥပါဒံကံမလိုက်ဖို့မှန်ပါဗျာလောဘတို့တဏှာတို့ကံတို့မလိုက်ဖို့မှန်ပါဗျာဒါဘုရုဝါဒဘုရားဝါဒရှင်းမလားရှင်းပါပါဗျာသံဃာရာကဝိနည်းခါရီခေါ်အောက်သောတတ်အောက်သောငါငါဒကာဓမ္မတို့ဟုတ်ရှင်စေတက္ကနာတို့ဆရာဖရာကြီးသံဃာရာကဝိညာဉ်ခါဤသံဃာရာကကိုပွဲအောင်ဟောပယ်လို့ရှိသည်ဟောတိကြီးဒါဘုရားဝါဒလောဘပယ်လို့ရှိတဲ့ဝါဒဘုရားဝါဒဘုရားဟောပြန်လို့ရှိရင်ဘာဟောလို့ရှိလောဘပယ်ဖို့ပဲ
နောက်ကြဒီခန္ဓာချင်းနဲ့တဏှာဥပါဒံဘဝမလားရှင်နဲ့ပါဘုရားဒါဖြင့်တရားဓမ္မတွေရတော့ခုနားရေဝါနေတော့နှစ်က၃ခုဝါရတယ်ဘုရားဘယ်လိုမှတ်ကြနှစ်က၃ခုဝါရတယ်ဩတာဘုရားဝါရတယ်ဘုရားအဲ့ဒါဘုရားဘုရားစဉ်းစားတာဘောတကယ်ကျိုးတော့စဉ်းစားနော်မတနေ့ဒီကားလေးဆိုလို့ရှိရင်နှစ်က3ဘယ်နှခါကူးသုံးလို့ကိုယ့်အကိုစဉ်းစားမှန်ပါဗျာစဉ်းစားလို့တဲ့အခါကျတော့ငါဖျောင်းဝါဒမဟုတ်သေးပါဘူးမှန်ပါဗျာဖျောင်းဝါဒမဟုတ်သေးပါဘူးဖျားဟောလို့ရှိတယ်တရားတော့ငါမလိုက်ငါသေးပါဘူးဖျားနဲ့ငါနဲ့ကန့်လန့်ရှိပါသေးတယ်မှန်ပါဗျာကိုယ့်ကိုစဉ်းစားရချင်ပါမှန်ပါဗျာသဘောကျလားမှန်ပါဗျာကောင်းပြီဒါဖြင့်ဖျောင်းဝါဒသိပါပြီနှစ်က3ခုကိုမှန်ပါဗျာဝိညာဏသာရဏဘာသာဝိညာဏကတဏှာဥပါဒံကံခုကိုမှန်ပါဗျာဘုရားအောင်ရင်းနေတယ်ရင်းနေတယ်အဲ့ဒါဘုရားဟောတာဘုရားဟောတာဘုရားဟောပြန်တော့နှစ်က3ခုစီနေဟောတာမှန်ပါဗျာသဘောကျလားနှစ်က3ခုစီနေဆိုတော့နှစ်ကိုဥပါဒနာရှိမှ3ခုမှမှန်ပါဗျာနှစ်မှရင်တော့ဥပါဒနာရင်းနေတယ်ရင်းနေပါအဲ့ဒါနဲ့ပဲတဲ့မင်းတို့ဒီတိုင်းဖြေကြပါဆိုကောင်းပါပြီဗျာဘုရားဝါဒကိုတပည့်ရတော့ဖြေတတ်ပါပြီဘုရားဒီကားလို့ဆင်ဖြင့်ခန္ဓာနဲ့လောဘပဲတဲ့ဝါဒပါပဲမှန်ပါပါဗျာဟောတဲ့ကလည်းသူတို့ကဟောတဲ့ခန္ဓာကိုယ်နဲ့ရှိတဲ့လောဘဒိဋ္ဌိပယ်ချကွာလောဘနဲ့ဒိဋ္ဌိကလည်းအတူတူပဲမှန်ပါပါပယ်ချကွာလို့သူကလည်းဟောလို့ရှိတယ်မှန်ပါပါဗျာကောင်းပြီတဲ့မင်းတို့ဘုရားလူပညာရှိယန်းပညာရှိပစ္စဘုမကမှနေတဲ့ပုဂ္ဂိုလ်တွေကမင်းတို့ကတော့ဖြေနေတယ်သူတို့ကကျေနပ်မှာမဟုတ်ဘူးမကျေနပ်ဘူးပေါ့တဲ့မဲဥပါပဲမှန်ပါဗျာအရှင်ဘုရားတို့ဘုရားဆန္ဒရာကကိုပယ်တဲ့ဝါဒသူ့ဝါဒသူတို့ကဟောလဲဆန္ဒရာကပယ်ဖို့ပဲဟောလို့ရှိတယ်ဆိုတော့တပည့်တို့ကျေနပ်ပါဘူးမှန်ပါပါဘယ်အပေါ်၌ရှိတယ်ဆန္ဒရာကတုံးဘယ်ပေါ်၌ရှိတယ်လောဘတုံးမှန်ပါဗျာဒါရီးရလို့ရှင်းမှကောင်းပါဘောမှန်ပါဗျာဘုရားမေခွန်းတော့မကြုံဘူးကြုံပါဗျာနောက်ကတရားဓမ္မတွေမေခွန်းကြုံပါဗျာမေခွန်းကြုံတယ်နော်ဘယ်မှာရှိလဲဆန္ဒရာကကိုပယ်ရမှာတော့ဆိုတော့မေခွန်းကြုံတယ်တဲ့အဲ့ဒါဘာလဲမင်းတို့ဒီလိုဖြေကြပါမှန်ပါဗျာခန္ဓာငါးပါးခြင်တွေတဲ့ဆန္ဒရာကကိုပယ်ဖို့ရဟောလို့ရှိတယ်လို့မင်းတို့ဖြေကြပါမှန်ပါဗျာပါရတော့မြတ်ကဲဒီမှာပါရှိတယ်မကြည့်သင်္ဏမှာပါခန္ဓာငါးပါးရှိအဲ့ဒီခြင်တွေတဲ့သန္ဓေရာကကိုပဲရဒီတဏှာကခန္ဓာနဲ့တဏှာအတူတူပဲဘုရားပဲရပဲမယ်ဆိုတော့ဓမ္မတွေဥပဒနာကင်းလို့ရပါဘုရားဒါသာရေးနေပြီဆိုကြပါကဲဘုရားတဏှချက်ပြေသွားအဲနှစ်ချက်ပြေသွားပြီနော်ပထမကဝါရသူမေးနာဘေပေါ်နေရှိတဲ့ဆန္ဒရာကရာကကိုလောဘကိုပယ်ရမှာတော့ဆိုတော့ခန္ဓာငါးပါးရှိတဲ့လောဘကိုမှန်ပါပါဘုရားပယ်ရမယ်လို့သူတို့ဖြေလိုက်မှန်ပါပါအဲမင်းတို့ဖြေတတ်လားတဲ့ခုနှစ်ခုငါနှီးပေးပြီတဲ့ဖြေတတ်ပါပြီတဲ့ရန်ငယ်တွေကမှန်ပါပါတို့တော်လည်းကွာတော့ကလူပညာရှိပိမလာမင်းကြီးတွေကလည်းရှိဒါရုပ္ပုံနာတွေကလည်းရှိစိတ်ကကြည်ရတို့ကလည်းရှိတယ်သူတို့ဒါနဲ့ရှင်းနေမှာမဟုတ်သေးဘူးတဲ့မင်းတို့ဘယ်လောက်ဖြေလို့တော့ပါပါဘုရားအရှင်ဘုရားတို့ခန္ဓာငါးပါး၌ရှိတဲ့လောဘကိုမပယ်ရင်ဘယ်ဖြစ်တဲ့သရုံးဆိုတော့တက်လာမှာပါပါဘုရားသဘောကျလားပါပါဘုရားခန္ဓာငါးပါး၌ခင်တွေ့တဲ့လောဘကိုမပယ်ရင်ဘယ်ဖြစ်တဲ့ရယ်ဆိုတာအရှင်ဘုရားတို့မေးမှာပါပါဘုရားအဲ့ဒါအရှင်ဘုရားတို့ကမဖြေတတ်ဘူးပါပါအဲ့ဒါဒီလိုလုပ်ပါလားဖြေပေးလိုက်ပါဘုရားဓမ္မတွေကသေချာမှမှန်ပါဗျာဒီကံငါးပါးပေါ်၌တဲ့ဆန္ဒလောဘနဲ့ခင်းနေမယ်ဟုတ်လားမှန်ပါဗျာလောဘနဲ့ဆွဲလန်းနေမယ်မှန်ပါဗျာလောဘနဲ့ပဲချစ်ခင်နေမယ်ဆိုလို့ရှိရင်ဖြင်းတဲ့ခန္ဓာငါးပါးဆိုတာကဖြစ်ပြီးပြတ်တတ်တယ်ဓမ္မမှန်ပါဗျာအဲ့ဖြစ်ပြတ်သွားတဲ့အခါကျတော့သောကဂရီတွေကဒုက္ခဒေါမနသာလိုက်မယ်မှန်ပါဗျာခန္ဓာငါးပါးခင်းတဲ့ပုဂ္ဂိုလ်ဟာဖြစ်ပြနဲ့သွားတဲ့ခါကျတော့ဘုမာဥက္ကဏကံသိကံတွေ့သောမှာဘာဖြစ်ကြမှာချင်းအဲဒါခန္ဓာငါးပါးခင်မှုကြောင့်ဥပါဝင်ရတောကပရိဒီဝဒုက္ခဒေါမနသာအဝိဇ္ဇာသင်္ခါရဆိုတဲ့ပရိစ္ဆေသမှုပါလေနောက်ပြန်လှည့်တော့ဝိဇ္ဇာပရိစ္ဆေသင်္ခါရကြောင့်ပြန်လှည့်အင်းဒါဘယ်နဲ့ကြောင့်ပါလိမ့်တော့ခန္ဓာငါးပါး
ခန္ဓာချင်းတော့ပြည့်စုံသဘောကျပါဘူးလေခန္ဓာချင်းတော့အပြည့်စုံတာလို့မင်းတို့ဖြေกว่าခန္ဓာ၅ပါးခြင်းတဲ့ပုဂ္ဂိုလ်ရတယ်ခန္ဓာ၅ပါးကဖြေလိုက်ပြည့်လိုက်ဦးလိုက်နာလိုက်သေးလိုက်ဆိုသူဓမ္မတာအနာရိဓမ္မတာမဟုတ်လားအဲ့ဒါကိုမင်းတို့ကဒီလိုပြည့်ပြည့်ရှိမှသာတဲ့ပုဂ္ဂိုလ်ကြတော့ဖြစ်မှဖြစ်ရလေခြင်းဆိုတော့သောကဂရိဒီဝဒုက္ခဒေါမနစလာမလားသောကဂရိဒီဝဒုက္ခဒေါမနစအသိလို့လားတော့မသိလို့လားမသိလို့လားအဝိဇ္ဇာပြည့်စီရသင်္ခါအဝိဇ္ဇာပါလားအဝိဇ္ဇာလည်းသင်္ခါရလားအဲ့ပရိစ္ဆေသမုပ္ပါပေါ်မလားအဆုံးကပြန်ပတ်တဲ့ပရိစ္ဆေသမုပ္ပါပေါ်လားဒါဘယ်နဲ့ကြောင်းပါလဲအနန္တဘာခင်ချင်းကြောင့်အပြစ်တင်တာဘာအောင်ပါလဲအနန္တဘာခင်ချင်းကြောင့်ဒါရင်ဘုန်းကြီးတို့တရားဓမ္မတွေမသာပို့ဘူးကြပါဘီတဲ့သူဘာမသာတွေခင်ဗျားတို့အတော်များများအဲ့ဒီမသာရှင်တွေကြွားကြည့်ကြံတရားဓမ္မတို့သောကပရိဒီဝါများဖြစ်နေကြသလားဘာအောင်ဘာဖြစ်လို့ပါလဲသူခန္ဓာငါးပါးလေသူကလည်းမလင်းတဲ့လည်းခန္ဓာငါးပါးပေါ့ဟုတ်ဘူးလားသမီးဖြင့်အမိဖြင့်သားဖြင့်ဟောဒါဖြင့်ဒါတပည့်ရသိပြီဗျာမှန်ပါဗျာဒါကျေသိပြီသိပါဗျာမသာဘူးဥဒါများများပါဗျာများတော့မသောကပရိဒီဝဖြစ်တာတွေရောသိပါဗျာဥဒါဒါကျေတော့ဩခင်လို့ဖြစ်ချရတာပဲဥပဒနာညာမလို့လို့ဖြစ်တာပဲလို့မတွေးမိပါဘူးမတွေးမိတဲ့ပြန်မှခင်နဲ့ခင်ကြပါဘူးဘာကြသွားပြီကိုဘာအရှင်းသွားပြီမင်္ဂလာမိကြီးကတရားမင်းနဲ့တူတာမဟုတ်ခဲ့ကွာရုပ်ရည်ကလည်းကပညာရေးရှင်းလေးရလည်းကုအမှန်ပြည့်စုံနေတယ်လင်္ကာရေးရဆိုရလဲဆိုကြံယူအဲ့ဒါငိုမယ်ဆိုတော့ငိုလိုက်တယ်ဟာတကယ်တရားတော်ဟောပြီဟောတာလက်နဲ့ဖြစ်တာလုံးကြကိုယ်ကရောမိုးစံနဲ့လောက်ပြီးနိုင်ပြီလားဒီလိုသွားနေရတယ်မသာဧကံကြီးကသိမြန်လို့မနော်ဥပအောင်ဒီများဧကံမူသေးတာမူပါဘူးဥပမူသေးမမှန်လည်းဖက်မစားမကောင်းလို့ခင်ဗျားတို့အမှန်ဆိုရနေတဲ့ဒီပဲပေါ်ပါလားအဲ့ဒီမသာပေါ်ဘူးလို့ရှင်းဖြင့်တရားဓမ္မတွေဘယ်နဲ့ကြောင့်ငိုဝဲဆင်နေကြတော့ကဲခတ်ချမ်းပါလိုက်လားမှခန္ဓာ၅ပါးခင်တဲ့အပြည့်ဒုက္ခပရိဒီဝဒုက္ခဒေါမနအဝိဇ္ဇာသင်္ခါရဟိုဘက်အပယ်၄ပါးကြောင့်ဘဝဆက်သွားမှန်ပါဗျာဒုက္ခပရိဒီဝဒုက္ခဒေါမနကဥပါယတာကိုအဝိဇ္ဇာမလားဘူးမှန်ပါဗျာအဝိဇ္ဇာဖြစ်เสียသင်္ခါရမှန်ပါဗျာသင်္ခါရဖြစ်เสียဟောဝိညာဏဆိုသေးသည်ဈာမနဟောပယ်ပရိဒီလာပြန်မှာမှန်ပါဗျာဘာပဲကလာတာတော့ခင်ချင်းကြောင့်ဘာဖြစ်တာဖြစ်တယ်အတော်ဖြစ်တာနဲ့ဒီလိုကမှာသောကပရိဒီဝါသင်းအနာကမှာပရိဒီဝင်နေရာချင်းဖြစ်တဲ့သဘောကျကဲဒါဖြင့်မင်းတို့ရန်ငယ်တွေမှတ်မိပါလားတဲ့ကဲခန္ဓာ၅ပါးကိုခင်လို့ရှင်ဘယ်လိုအပြစ်တင်တယ်ဆိုတာရှင်ဘုရားတို့ဘုရားကဘယ်လိုများဟောကြုံဆိုတဲ့ဥစ္စာမေးတော့မင်းတို့ဒီတိုင်းဖြေကြရှင်းလားရှင်းပါဘူးခန္ဓာ၅ပါးခင်လို့ရှင်ဘာဖြစ်တဲ့နှုန်းအဝိဇ္ဇာသင်္ခါရပါထဲကြအဝိဇ္ဇာသင်္ခါရပါပြည့်မသိဘူးလားအဲ့တော့နောက်ဘုရားဇာတိပရိစ္ဆေတွေအပေပရိစ္ဆေတွေရမရရပါဘူးဒါတွေကြောင့်ဖွေခန့်လာတာပါလေအဲခန္ဓာငါးပါးခြင်းခြင်းကြောင့်ပြည့်စင်တာလို့မှတ်လိုက်ပါဥပါဝရှင်းရှင်းပါပါဘာလို့လဲမင်းတို့ကိုလဲအဲ့ဒီဘယ်ဖြစ်စားဘုံမှာနေတဲ့ဘိမ္မာရမင်းကြီးတို့ဒါရုခဘုံနာတို့အဲစိတ်ဓာတ်ပြည့်စုံတို့ကရှင်ဘုရားပြည့်စုံတာတော့တပည့်တွေတို့သိပြီရှင်ဘုရားတို့ဘုရားဟောလို့ဒီလိုပြည့်စုံတဲ့ကိုဆိုတာတပည့်တွေတို့ကျင့်တတ်ပါပြီယုံနဲ့ယုံကြည်ပါလေမှန်ပါပါအပြည့်သာသိတယ်ပယ်ခြင်းကြောင့်အကျိုးပြောစမ်းပါဦးဆိုတော့မေးမှာကွာရှင်သာရိပုတ္တရာကရှင်သာရိပုတ္တရာကဒကာဓမ္မတို့သိဖို့တန်တဲ့တရားနော်ဒကာဓမ္မတို့အပြည့်တော်သိနေတာသိပြီနော်ဘယ်လိုသိနေဆိုတော့ပရိစ္ဆေသမုပ္ပါဒေသနာရကြည့်တော့နှစ်က၃ခုသွားဘုရားဘုရားလေးလေးမြောက်ဘုရားဘာကြ
အဲခန္ဓာငါးပါးဆင်းတဲ့အတွက်အနှစ်ကသုံးခုသာတော့လေးရကြတော့ဇာတိကရာမရဏတွေ့ရတယ်ဒါကပရိစ္ဆေသုံးပါးရှိတဲ့ပုဂ္ဂိုလ်များရှင်းသွားမရှင်းသေးဘူးလားတကယ်ခန္ဓာငါးပါးဆင်းမှုအပြည့်အစုံတာဒီအမြင်ပြောရမှာဆိုတော့၃နံပါတ်တည်းတော့ခန္ဓာ၅ပါးက၄နံပါတ်တဏှာဥပါဒံပဲကူးသွားဘောကပရိဒီဝဘက်ကောကူးသွားတော့ကြောင့်ဘုရားအနာဂတ်ဘဝဇာတိကရာမရဏဆိုတဲ့၄နံပါတ်အပေါ်လာဘုရားဘုရားပေါ်သေးဘူးအင်းဒါဘယ်နဲ့ကြောင့်ပါလဲဒကာရမတို့အဲဒါခမည်းတော်ကိုရဟောနေတာနော်ခန္ဓာငါးပါးခြင်းနေလို့ရှိရင်သာခံခန္ဓာသမီးခန္ဓာပစ္စည်းခန္ဓာသုသောသာသမီးခန္ဓာဖြင့်ခြင်းတော့ဖြင့်မြေကကြာလာရှိကူးပြီတော့မြေကြာပြီအပယ်လွတ်သွားမယ်လို့ဤရဲ့ချက်ထားရပေါ့ယခုဘဝမှာပါတော့ယခုဘဝမှာတို့တို့ပြောကြပါစို့မောင်မသားရမြေကြာနော်ပေသီချမ်းနဲ့အပယ်ရောခန္ဓာငါးပါးခြင်းတဲ့ပုဂ္ဂိုလ်များကိုယ်ခန္ဓာခြင်းခြင်းသူရောသမိခန္ဓာခြင်းခြင်းဘာဖြစ်ရဆဲဆဲယခုဘဝမှာနောက်ဘဝမှာပယ်ကြအဲ့ဒါနှစ်ခုအမြတ်လို့ခြင်းလုတ်တလုတ်ခြင်းရတယ်ရင်းမိဗလားဘုရားအောင်လုတ်ရပါမယ်ဟောမဟုတ်ဘူးခင်ဗျားတို့ကလုတ်နေတယ်လူတွေမဟုတ်ဘူးမဟုတ်ဘူးဒီကရကျဲတဲ့လူတွေကတော့ဆိုးတယ်လူတွေဆိုးတာလူမြင်ကြရတော့ခင်ဗျားတို့ပြောနေကြတာအတော်ဆိုးနေတာမဆိုးဘူးလားဆိုးပါဗျာအဲ့ဒါဒီဝါဒကဘယ်ရောက်ပါလားဟုတ်ကဲ့လူမြင်ခင်ဗျားတို့ဝါဒအပြည့်ဆုံးမောင်းဒါကတပည့်ရိုးအပေဝါဒဖြစ်ဒီလူလေးလည်းပြောင်းမှာပေါ့ရိတ်နေဘူးလားပေါ်လာတာအဲ့ဒါတပည့်ရိုးဘယ်ရောက်ပါလားကတော့နိဗ္ဗာန်သွားနိုင်တဲ့ဝါဒတပည့်ရိုးတော့အပေသွားနိုင်တဲ့ဝါဒဒါကြောင့်တပည့်ရိုးတို့ကတော့မကျင့်မကြင်မကျင်နိုင်နေကိုမနေနိုင်ဘူးမှန်ပါပါဘုရားတကယ်ကြွယ်တော့သဘောပါမှန်ပါပါငရေကြောဝါဒပြေစမ်းမှတိုင်းဘုရားခင်ပြီးပါပြန်ပြီးလားမပယ်လူကြီးရှင်းနေအောင်ကွာအပေါ်ဝါဒဆိုတာငခုဝရှိနေတော့တကယ်ကြွယ်ဒီတရားကမနာရလို့ရှိရင်ဥပါဝရှိနေတာပဲရှိနေပါဘူးအဲဒါဥပါဝါဒကိုပြင်ပြီးလားပြင်ပြီးပါဘူးအဒီတရားပေါ်ရင်ပြန်ပါလားအရင်ကပြန်ပါလားအင်းတော့ပါချက်စမ်းပါစီတရားပေါ်ရင်ကဘုန်းကြီးရှင်တို့မှုသားဖြစ်ပါဘူးခင်ဗျာပရိမတ်ကိုအိမ်သားတွေတဲပါရမထားရမှသာဘုရင်မလိုက်သေးဘူးလားပြောစင်ပြောမှာကဲတော့ဖြင့်ဓမ္မတို့မခင်တဲ့အဖြစ်ကိုတော့ခင်တဲ့အဖြစ်တော့တပည့်ရဲ့သိရဲ့ဘုရားဗိမ္မာရမင်းကြီးတို့ကအရှင်ဘုရားတို့ကိုချက်ဘုံမကားလာလို့ဘုရားကြီးအကြောင်းကောင်းကောင်းသိရပါပြီခင်တဲ့အကျိုးပြောစမ်းပါမှန်ပါပါဘောကြပါမခင်တဲ့ဒီခင်ရင်းတော့ပြည့်စင်တာသိရဲ့မခင်တဲ့အကျိုးပြောစမ်းပါဘူးမှန်ပါပါဆိုတော့ဒကာဓမ္မတွေမခင်တဲ့အကျိုးကတော့ဟုတ်တယ်ပုံနံပိုက်ရှိတဲ့တရားကိုနော်မှန်ပါပါနှစ်နံပိုက်ရှိတဲ့တရားကိုဖြစ်ဖြစ်ရှုမှန်ပါပါခင်သေးမှန်ပါပါကိုယ်ခန္ဓာနဲ့ခန္ဓာငါးပါးရှိတယ်တဘာဝဖြစ်ဖြစ်ရှုလားမှန်ပါပါခင်တော့ဒီပြမဲ့ခင်သေးမခင်တဲ့ရင်ဒီမက်ကခင်တဲ့တရားတွေပတ်ပစ်ဒါပြန်ဥပါဒနာရှိတာဒီရိမ့်မိကြပါခင်တဲ့တရားကိုအဲခင်တဲ့တရားကိုမခင်မိအောင်လုပ်နိစ္စဒုက္ခနာသရှိလိုက်ဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ခင်တဲ့တရားခင်ရခင်လိုက်ရတယ်အဲ့ဒီမခင်ခြင်းကြောင့်ဒီဘက်မှာတဏှာဥပါဒံဒုက္ခပရိဒေဝလာသေးရဲ့ဒီဘက်မှာဇာတိကရာမရဏဆိုတဲ့တလေးပါးတွေဟုတ်ကဲ့ဖြင့်တရားဓမ္မတို့ပရိစ္ဆေသမုပ္ပါဒ်နဲ့ပြလိုက်တော့၃နှစ်က၃ငယ်မကူတော့၄လည်းမရောက်ဘူး၃မကူတဲ့အတွက်၄လည်းမရောက်ဘူး၄လည်းမရောက်တဲ့အတွက်တဲ့တရားဓမ္မတို့နှစ်သေးကပဲနိဗ္ဗာန်ရောက်တော့နှစ်သေးကနိဗ္ဗာန်မရောက်ဘူးလားနှစ်ဆုံးမှာပါရှိတယ်နှစ်ဆုံးမှာနိဗ္ဗာန်ရှိတယ်ရှိတယ်ဝေဒနာရောတာတဏှာရောတာနိဗ္ဗာန်နာနိဗ္ဗာန်ပါလို့ရှိခန္ဓာဆုံးတော့နိဗ္ဗာန်ဘူးဗျာခန္ဓာဆုံးတော့နိဗ္ဗာန်အဲ၃ဝါ၃မကူတော့ခန္ဓာတော့မဆုံးဘူးဗျာဒီလိုရှိပါများတော့ခန္ဓာတော့မပြောက်ဘူးဗျာဒါပြန်ခန္ဓာဆုံးလေနှစ်နာမနှစ်နာမထဲမှာနိဗ္ဗာန်ရှိတယ်တဏှာမပေါ်လာလို့တဏှာဆုံးတော့မြန်တော့လေနှစ်နာမထဲနိဗ္ဗာန်ရှိတယ်သဘ
ဘောကြဒါပြန်မခင်းတဲ့အကျိုးကတော့ဘွာတဲ့ဒုက္ခပရိဒေဝဒုက္ခဒေါမနသာချုပ်ပြီးနောက်ဇာတိစရာမရဏဆိုတဲ့တရားတွေအကုန်သိမ်းပါအဲ့ဒီလိုဖြေကြသမ်းပါပါပါယင်းနေ့လားဒါပြန်ဘုရားဓမ္မတွေရခုဒီတရားကိုဘုရားကဟောပြန်လို့ဟောရလားတဲ့နောက်လာနောက်သားတွေခင်ပြစ်လည်းသိအောင်မခင်ကျိုးလည်းသိအောင်လို့ဟောတာခင်ပြစ်ကောသိလားသိပါပါမခင်နဲ့အကျိုးရတာရောသိပါပါရှင်းပြီနော်ဒါယင်းနေ့ဒီရင်တော်ရတယ်ပါ